ရသခင်ကြီးစုတော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အဖြစ်အတူတကွဆင်ခြင်ခွန်အားယူဖို့ရန်အတွက်ကောလသဲဩဝါဒစာအခန်းကြီး၁အပိုင်းငယ်29တပါးမျိုးသားတို့တွင်ဤနည်းနည်းသောအရာနှင့်ဆိုင်သောမဟာစည်းစိမ်ကအဘယ်မျှလောက်ကြီးသည်ကိုတန်ရှင်းသူတို့သည်သိစေခြင်းကဘုရားသခင်အလိုရှိတော်မူ၏ထိုစည်းစိမ်ကဘုံအတရွေကိုမျောလင့်ခြင်းအကြောင်းတည်းဟုသောသင်တို့အထဲ၌တည်တော်မူသောခရစ်တော်ပေသည်ဒီနောက်ဘက်တော်မှာဘာဖော်ပြလဲဆိုတော့တပါးမျိုးသားတို့တွင်နည်းနည်းသောအရာနဲ့ဆိုင်တဲ့မဟာစည်းစိမ်တပါးမျိုးသားဆိုတော့ဣသရေလလူမျိုးတွေမဟုတ်တယ်ကျွန်တော်တို့ကိုပြောခြင်းဖြစ်ပါတယ်ကျွန်တော်တို့အတွက်ဘုရားပြင်ဆင်ထားတဲ့အရာမဟာစည်းစိမ်ရှိတယ်ဘလောက်ကြီးလဲဆိုတော့ကိုတန်ရှင်းသူတို့သည်သိစေခြင်းကတန်ရှင်းသူတို့သည်ဆိုတော့ကယုံကြည်သူတိုင်းကိုပြောခြင်းဖြစ်ပါတယ်။ယုံကြည်သူတိုင်းကတန်ရှင်းသူဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဘုရားကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်သောသူကတန်ရှင်းသူဖြစ်တယ်။အဲ့ဒီယုံကြည်သူတိုင်းသိစေခြင်းကဘုရားသခင်အလိုတော်ရှိပါတယ်။အဲ့ဒီစည်းစိမ်ကတော့အခြားရာမဟုတ်ပါဘူး။ဘုံတရေကိုမျောလင့်ခြင်းအကြောင်းတည်းဟုသောသင်တို့အထဲ၌တည်တော်မူသောခရစ်တော်ပေသည်လို့ဖော်ပြပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့စီးစိမ်ကလောကအရာတွေမဟုတ်ပါဘူးယေရှုခရစ်တော်ပဲဖြစ်တယ်ကျွန်တော်တို့ရဲ့အောင်မြင်ခြင်းကလောကရဲ့အခြေအနေတွေမဟုတ်ပါဘူးယေရှုခရစ်တော်ပဲဖြစ်တယ်ကျွန်တော်တို့ရဲ့လွတ်မြောက်ခြင်းကအခြေအနေပေါ်မှာမမှုတည်ပါဘူးယေရှုခရစ်တော်အဖြစ်ပဲလွတ်မြောက်ခြင်းဖြစ်တယ်ကျွန်တော်တို့ရဲ့ပြည့်စုံခြင်းကယေရှုခရစ်တော်ပဲဖြစ်ပါတယ်ဒါကြောင့်ခြေတော်စီတိုင်းသင်ဟာကြွယ်ဝသောသူဖြစ်တယ်ပတ်စံရှိလို့ကြွယ်ဝသောသူလို့ပြောခြင်းမဟုတ်ပါဘူးကျွန်တော်တို့ရဲ့ပိုင်ထဲမှာပတ်စံရှိလို့ရုပ်ဝတ္ထုပစ္စည်းတွေအများကြီးပိုင်လို့တိုက်တွေကားတွေပိုင်လို့ရွှေတွေငွေတွေပိုင်လို့ကြွယ်ဝသောသူလို့ပြောခြင်းမဟုတ်ပါဘူး။သင်ရဲ့ကြွယ်ဝခြင်းကယေရှုခရစ်တော်ဖျားရှိခြင်းပဲ။ဒါကြောင့်ကျမ်းစာပြောတယ်။မဟာစည်းစိမ်နဲ့အဲ့ဒါကရွှေတွေငွေတွေဥစ္စာပစ္စည်းတွေကိုပြောတာမဟုတ်ပါဘူး။အဲ့ဒီမဟာစည်းစိမ်ဆိုတာကသင်အထဲမှာရှိတဲ့ယေရှုခရစ်တော်ဖျားကိုပြောခြင်းဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကကြွယ်ဝသောသူဖြစ်တယ်။ဘယ်ရာပေါ်မှာပြောတာလဲ။လောကစည်းစိမ်တွေပေါ်မှာမူတည်ပြီးတော့ကြွယ်ဝသောသူလို့ပြောခြင်းမဟုတ်ပါဘူး။အဲဒီယေရှုခရစ်တော်ဖျားကိုပိုင်ဆိုင်ထားသောကြောင့်ကျွန်တော်ကကြွယ်ဝသောသူဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့ကြွယ်ဝခြင်းကယေရှုခရစ်ပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ကြွယ်ဝခြင်းကပတ်စံရှိခြင်းမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ကြွယ်ဝခြင်းကလောကရာတွေရှိခြင်းမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ကြွယ်ဝခြင်းကအကောင်းစားပစ္စည်းတွေရှိနေခြင်းမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ကြွယ်ဝခြင်းကထိုကဘာမိုးမြီစကြာဝဠာကိုဖန်ဆင်းပိုင်သားတဲ့ယေရှုခရစ်တော်ဖျားရှိခြင်းကကျွန်တော်တို့ရဲ့ကြွယ်ဝခြင်းဖြစ်ပါတယ်။ဒါကြောင့်ခြေတော်စီတိုင်းကျွန်တော်ရဲ့ကြွယ်ဝခြင်းကယေရှုခရစ်တော်ဖြစ်တယ်လို့ကျွန်တော်တို့ရဲ့အောင်မြင်ခြင်းကလည်းထိုယေရှုခရစ်တော်ပဲဖြစ်တယ်နော်ကျွန်တော်လောကထဲမှာနေပယ်တစ်ခုခုမှာအောင်မြင်တယ်စီးပွားရေးနေပယ်မှာအောင်မြင်တယ်လူမှုရေးနေပယ်မှာအောင်မြင်တယ်အားကစားနေပယ်မှာအောင်မြင်တယ်ရုပ်ရှင်ဂီတအနုပညာမှာအောင်မြင်တယ်အဲ့ဒီအောင်မြင်ခြင်းလေးတွေကတင်ကားပါပဲပြီးတော့လဲပြီးသွားမှာပါတို့ရတွင်ကျွန်တော်တို့ရဲ့အောင်မြင်ခြင်းကတော့အဲ့ဒီတင်ကားအောင်မြင်ခြင်းမျိုးမဟုတ်ပါဘူးအခြေအနေတစ်ခုခုမှာထိတ်ဆုံးရောက်သွားတယ်အောင်မြင်ခြင်းမဟုတ်ပါဘူး။နေပယ်တစ်ခုခုမှာထိတ်ဆုံးရောက်သွားတဲ့အောင်မြင်ခြင်းမျိုးမဟုတ်ပါဘူး။ကျွန်တော်တို့ရဲ့အောင်မြင်ခြင်းဟာယေရှုခရစ်တော်ပဲဖြစ်တယ်။အဲဒီယေရှုခရစ်တော်ဖျားသင်အแทမှာအတူရှိခြင်းကသင်ဟာအောင်မြင်သောသူဖြစ်တယ်။သင်ရဲ့အခြေအနေနဲ့မဆိုင်ပါဘူး။သင်ဟာဘယ်နေပယ်တစ်ခုခုမှာထိတ်ဆုံးရောက်သွားတယ်အဲ့ဒါနဲ့မဆိုင်ဘူး။ယေရှုခရစ်တော်ဖျားရှိခြင်းကသင်ဟာအောင်မြင်သောသူဖြစ်တယ်။သင်ရဲ့အောင်မြင်ခြင်းကနေပယ်တစ်ခုခုမှာထိတ်ဆုံးရောက်ခြင်းမရောက်ခြင်းနဲ့မဆိုင်ပါဘူး။ယေရှုရှိနေခြင်းကသင်ဟာအောင်မြင်သောသူဖြစ်တယ်။ကျွန်တော်တို့တစ်နှစ်တာလုံးကိုဖြတ်သန်းတဲ့အခါမှာကျွန်တော်တို့ရဲ့နေ့ရက်တိုင်းကိုကျွန်တော်ဖြတ်သန်းတဲ့အခါမှာအခြေအနေကကောင်းတဲ့အခြေအနေလဲကြုံရင်ကြုံမယ်မကောင်းတဲ့အခြေအနေလဲကြုံရင်ကြုံမယ်ဘာဖြစ်လို့လဲဆိုတော့လောကဖြစ်သောကြောင့်လောကမှာရှိတဲ့အခါမှာသခင်ယေရှုကပြောပါတယ်သင်တို့ဒီလောက၌ဆင်းရဲဒုက္ခကိုမခံရအောင်လို့မပြောပါဘူးခံရကြလိမ့်မည်လို့ပြောပါတယ်သို့တော်လဲမစိုးရင်လည်းတဲ့ငါဒီလောကကိုအောင်ပြီလောကမှာဒုက္ခဆင်းရဲခြင်းတွေကတော့ကြုံရမှာပါဒါပေမဲ့သခင်ရှိခွတော်အားဖြင့်ကျွန်တော်ကလောကကိုအောင်တဲ့အသက်တာဖြစ်တယ်။ကျွန်တော်တို့ကြောင့်အောင်တာမဟုတ်ပါဘူး။အခြေအနေကြောင့်အောင်တာမဟုတ်ပါဘူး။ယေရှုရှိခြင်းကသင်ကအောင်မြင်သောသူဖြစ်တယ်။အခြေအနေကအောင်မြင်လို့သင်ကိုအောင်မြင်သောသူလို့ခေါ်တာမဟုတ်ပါဘူး။ယေရှုရှိသောကြောင့်ယေရှုကသင်ရဲ့အသက်တာထဲမှာကျင်းဝတ်သောကြောင့်ယေရှုခွတော်အားဖြင့်သင်ကအောင်မြင်သောသူဖြစ်တယ်။အောင်မြင်သောအရှင်ကသင်အထဲမှာရှိသောကြောင့်သင်ရဲ့အခြေအနေနဲ့မဆိုင်ဘဲနဲ့သင်ကအောင်မြင်သောသူဖြစ်တယ်။ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းကလည်းထိုယေရှုခရစ်တော်အဖြစ်မှဖြစ်တယ်။ထိုယေရှုခရစ်တော်ပြားရှိနေခြင်းကကျွန်တော်ရဲ့ဝမ်းမြောက်ခြင်းဖြစ်တယ်။လောကရာတွေရှိခြင်းမရှိခြင်းထက်ထိုသခင်ပြားရှိခြင်းကကျွန်တော်ရဲ့စစ်မှန်တဲ့ဝမ်းမြောက်ခြင်းဖြစ်တယ်။
ဒါကြောင့်မို့ဖိလိပ္ပိဩဇာခန်းကြီး၄အပိုင်ငယ်၄မှာသခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောတခံငါဆိုဒီကဝမ်းမြောက်ကြလောအချိန်၌အစင်မပြတ်ဝမ်းမြောက်ခြင်းရှိလို့မပြောပါဘူးသင်ရဲ့အောင်မြင်ခြင်း၌လောကရဲ့အောင်မြင်ခြင်းတွေ၌ဝမ်းမြောက်ခြင်းရှိလို့မပြောပါဘူးသင်ရဲ့ပိုင်ဆိုင်ရတဲ့ရုပ်ဝတ္ထုပစ္စည်းတွေပေါ်မှာဝမ်းမြောက်ခြင်းရှိလို့မပြောပါဘူးသခင်ဖျား၌ဝမ်းမြောက်ခြင်းရှိကြလောလို့ပဲပြောပါတယ်ဘာကြောင့်လဲဆိုရင်တော့အချိန်တွေကအမြဲတမ်းပြောင်းလဲနေပါတယ်မနေ့ရက်နဲ့ဒီနေ့တော့တူမှာမဟုတ်ပါဘူး။ဒါပေမဲ့ယေရှုခရစ်သည်မနေ့ရက်နေ့နောင်ကာလမပြောင်းမလဲနေတော်မူ၏လို့ကျမ်းစာကဖော်ပြပါတယ်။အချိန်လေးတွေပြောင်းလဲတော့ညာလေမပြောင်းလဲတဲ့သခင်ယေရှုခရစ်၌သာကျွန်တော်တို့အသက်တာကဝမ်းမြောက်ဖို့ဖြစ်ပါတယ်။အချိန်လေး၌ဆိုရင်တော့ကောင်းတဲ့အချိန်တွေမှာဝမ်းမြောက်ကောင်းဝမ်းမြောက်နိုင်မယ်။မကောင်းတဲ့အချိန်တွေမှာသင်ဝမ်းမြောက်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်မို့တမန်ကျမ်းစာကအချိန်လေး၌ဝမ်းမြောက်ပါလို့မပြောပါဘူး။သခင်ဖျား၌ဝမ်းမြောက်ခြင်းရှိပါလို့ပြောပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းဟာသခင်ဖရာအတူရှိခြင်းမှာဖြစ်တယ်။ကျွန်တော်တို့ရဲ့ကြွယ်ဝခြင်းဟာသခင်ဖရာအတူရှိခြင်းမှာဖြစ်တယ်။ကျွန်တော်တို့ရဲ့အောင်မြင်ခြင်းကလည်းထိုဖရာသခင်အတူရှိခြင်းပဲဖြစ်ပါလေ။ဒါကြောင့်မို့ခြေသုံးယောက်စီတိုင်းယေရှုရှိခြင်းကအရာခတ်သိမ်းရဲ့ပြည့်စုံခြင်းပဲဖြစ်ပါလေ။ထိုယေရှုရှိခြင်းသည်သင်ရဲ့ကြွယ်ဝခြင်းဖြစ်ပါစေ။ထိုယေရှုရှိခြင်းသည်သင်ရဲ့အောင်မြင်ခြင်းဖြစ်ပါစေ။ဒါကြောင့်မို့ကျွန်တော်တို့ကကြွယ်ဝတော်သူဖြစ်တယ်။လောကစည်းစိမ်တွေရှိလို့ကြွယ်ဝတော်သူလို့ပြောတာမဟုတ်ပါဘူး။ယေရှုရှိလို့ကြွယ်ဝတော်သူလို့ပြောတာဖြစ်တယ်။ကျွန်တော်ကအောင်မြင်တော်သူဖြစ်တယ်။အချိန်တွေတစ်ခုမှာ၊နေပေတစ်ခုမှာအောင်မြင်လို့မဟုတ်ပါဘူး။ယေရှုရှိခြင်းကကျွန်တော်တို့ကအောင်မြင်တော်သူဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ကဝမ်းမြောက်ခြင်းနဲ့အစင်မပြတ်အသက်ရှင်နိုင်တော်သူဖြစ်တယ်။အချိန်တွေကြောင့်ဝမ်းမြောက်တာမဟုတ်ပါဘူး။ထိုသခင်ဖျား၌ပဲဝမ်းမြောက်နိုင်တာဖြစ်ပါတယ်။ကျွန်တော်ကကျမ်းမာတော်သူဖြစ်တယ်။ယောဂမရှိလို့ပြောတာမဟုတ်ပါဘူးကျွန်တော်တို့ကယေရှုရှိခြင်းကကျွန်တော်တို့အတွက်ကျမ်းမာခြင်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကအချိန်နည်းနဲ့မဆိုင်ထိုသခင်ဘုရားရှိခြင်းသည်ကျွန်တော်တို့ရဲ့ပြည့်စုံခြင်းဖြစ်တယ်ဆိုတာကိုနေ့ရက်စဉ်တိုင်းမှာဝန်ခံသိမှတ်ပြီးတော့အသက်ရှင်နိုင်တော်သူများဖြစ်စေဖို့ဝင်ကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ